အော်ဒါပိုင်ရှင်တွေစီကနေပတ်စံနေရလို့ကျမတို့စိတ်လက်ပေါ်ပါပြီးတော့အရန်ကိုပြုတ်ရှင်ခဲ့ပါတယ်အရင်ကအော်ဒါပိုင်ရှင်တွေကြီးကရောကျေးဝင်မရခဲ့တော့ကျမတို့ဘဝတွေမှာဒုက္ခတွေရောက်လမ်းစာတွေပြောက်ပြီးလမ်းလျှောက်ရင်လမ်းပြောက်ခဲ့တယ်လို့ခံစားခဲ့ရပါတယ်ဒီနောက်ကျမတို့အော်ဒါပိုင်ရှင်တွေစီကနေရောကျေးငွေတွေရလို့ကျမတို့အိမ်မက်တွေအကောင့်တွေပြန်ပေါ်နိုင်ခဲ့ပါတယ်အဲ့နောက်ကျမတို့နောက်မှရှိတဲ့မိဘဒီကိုမောင်နှမသားချင်းတွေကိုပြန်လည်ငွေကြေးထောက်ပံ့နိုင်ခဲ့ပါတယ်အဲဒီနောက်လည်းကျမတို့မိသားစုဘဝတွေချစ်ချပျော်ရွှင်မှုတွေရရှိဖို့ငွေကြေးတွေရရှိခဲ့ပါတယ်ရှင်နောက်ဆုံးမှာတော့ရုပ်ချင်းငွေကိုတယောက်တွေကသတ်မှတ်ထားတဲ့အတိုင်းကျမတို့ရရှိခဲ့တဲ့ရုပ်ချင်းငွေများခြင်းမှာတော့လောက်လဲရှာမရဘူးခန်းကလည်းမပေးနိုင်ဘူးမိသားစုကိုလည်းမကူညီနိုင်ဘူးတောင်လာလို့ရင်းနဲ့အသီးတွေလည်းထူးဆန်းခဲ့ရတယ်ဆက်ပတ်ဆိုင်ရာစဉ္ညာမှုတွေကိုလည်းများစွာခံစားခဲ့ရတယ်ရုပ်ချင်းငွေရပြီးနောက်ပိုင်းမှာတော့မိသားစုကိုလည်းကူညီထောက်ပံ့နိုင်တယ်ဘဝရဲ့မျိုးနည်းချက်ကိုလည်းကောင်းတယ်ပေါ်နိုင်တယ်မိဘဘဝတွေကိုလည်းကူညီလူရနိုင်တယ်ငွေကြေးကိုလည်းစုဆောင်းနိုင်တယ်ကျွန်တော်တို့ရရှိတဲ့ငွေကြေးတွေကိုစုပေါင်းပြီးတော့ကိုဗစ်ကာလမှာဒုက္ခရောက်နေတဲ့အလုပ်သမားတွေကိုစံနေစီတွေတွားရောက်ကူညီပေးခဲ့တယ်အလုပ်သမားတွေကိုကူညီပေးနေတဲ့အဖွဲ့အစည်းတွေကိုလည်းလိုအပ်တဲ့အရာများကိုတွားရောက်ကူညီပေးဖြည့်ဆည်းပေးခဲ့တယ်ကိုအလုပ်သမားတွေကိုယ်တိုင်